ဆလတ်ကြီးပြည်တွင်းစားဆန်လက်ကောင်းစေနှုံများရင်းညွှန်းစေနီးပါးကြာဆင်းလာတော့လဲလက်လီဆိုင်ရချို့ကြာဆင်းခြင်းမရှိသေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်တွင်းစားဆန်လက်ကောင်းစေနှုံတွေကတတ်မှတ်ရည်ညွှန်းစေနှီးပါကြဆင်းလာပေမဲ့လက်လီဆိုင်ရချို့ရဲ့စေနှုံတွေကတော့ကြဆင်းခြင်းမရှိသေးဘူးလို့စားသုံးသူတွေနဲ့ဆန်ဈေးကွက်ထဲကသိရပါတယ်။နိုဝင်ဘာလဆန်းကောင်ဝဲတော်အားကြောင့်ဆန်စေနှုံတွေမြင့်တက်လာရကနေတက်ဆိုင်ရကစီကံတကြရောင်းချကြဖို့ခေါ်ယူတတိပေးခဲ့ပြီးနောက်ဈေးချလာရလို့မြန်မာနိုင်ငံဆန်စပါးကုန်တယ်များအသင်းဝါရန်ကုန်စီတိုင်းကသွက်ဖက်သွင်းရေးမှုဥစော်ခိုင်ကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါရယ်ဒီကဲရကတော့လောက်ကုန်ရဲ့နောက်ဆန်ကအဟောင်းကလည်းဝင်နေနေလေးလဲတာလည်းအပိုင်းရယ်ဆိုတော့လိုအပ်ချက်ကြောင့်ဆန်စည်းလုံးကအနည်းငယ်ကြီးပြင်းပြီးတော့ရင်းလုံးတက်မဲ့ရေးရောင်ကဒီကနေပြီးတော့လူကြီးတွေအားနေပြီးတော့စီကံကြပါဦးဒီနေ့အစည်းအဝေးမှာဒီတက်မဲ့တဲ့ဈေးနှုန်းနဲ့ကြော်တော်မီနေရောင်းမှုလည်းဒီကံနေရာလဲဒီတော့မှသူတို့ရဲ့ရာဂန်လုံးတဲ့တန်းပါစင်းနဲ့မပူတဲ့ရာဂန်လုံးပေါ်မှာအခြေခံပြီးရောင်းဖို့ဆိုတဲ့ဟာတွေကိုညွှန်ကြားလာတဲ့အခါမှာလက်ဒီဇိုင်းနေရာလဲအဝယ်ကိုနောက်ဆုတ်သွားပြီးတော့လက်ရှိရောက်ချနေတဲ့ဆန်နေရာလဲတိတိတတ်တာလေးတော့ဒီဘက်မှာတော့ပြန်လဲအေးသွားတာပေါ့နော်ဒီဘက်အေးသွားတယ်အစ်စ်ကလည်းကျွန်တော်တို့ပေါ်ဆန်အစ်စ်တွေကလည်းဝင်ရောက်လာပြီးဆိုတဲ့အခါကျတော့အစားတို့စားဖို့အတွက်လည်းဆန်တွေကပါမင်းရောကောက်စစ်ကလည်းပေါ်လာတယ်ဆိုတော့တိတ်တော့စိတ်တူကြရမရှိပါဘူးကျွန်တော်တို့ရဲ့ဆန်ရဲ့ဈေးဝင်စီးတဲ့အနေအထားကတော့ဆန်လည်းကိုပြည်လေးဆန်ဖြစ်တဲ့အတွက်တော့ဆာအားကြီးတော့ကျွန်တော်တို့ကစိုးရိမ်ရမရှိသေးဘူးလက်လီဆိုင်တွေကို30ရာခိုင်နှုန်းထံမပိုးတဲ့ရာခိုင်နှုန်းအပေါ်မှာသာရောင်းချဖို့ညွှန်ကြားထားပေမဲ့မြို့နယ်အချို့ကလက်လီဆိုင်တွေကတော့တက်ဆေးနယ်ဆက်လက်ရောင်းချနေတာတွေရှိပြီးသက်ဆိုင်ရာကပုံမိုကြက်မှတ်ပေးရင်တော့ဝဲယူသူတွေရဲ့အတွက်အဆင်ပြေနိုင်မယ်လို့စားသုံးသူတွေကဆိုပါတယ်။ဆန်လက်လီဆိုင်ရချို့ဈေးမြင့်ရောင်းချနေတာနဲ့ပတ်သက်ပြီးဥစော်ခိုင်ကအခုလိုဆက်ပြောပြပါတယ်။ဆန်လက်လီဆိုင်ကဈေးနှုန်းကြီးမြင့်နဲ့လက်လီဆိုင်ကတမျိုးနယ်ထဲမှာဆိုင်တစ်ဆိုင်လေးရှိတာမဟုတ်ဘဲနဲ့ဆိုင်တွေအများကြီးရှင်ပြန်ပြီးရောင်းလာပြည့်တဲ့အတွက်ကြောင့်ဈေးကြီးပြီးတော့ကျန်နေတဲ့ဆိုင်ကတော့သူကတော့ရောက်ကျန်နေမှာဈေးကတားလေးလက်တလောလက်ကားစည်းကွက်ထဲမှာတော့မြန်မာနိုင်ငံဆန်စပါးအတင်းချုပ်ရဲ့ရည်ညွှန်းစေးနီးပါးရှိနေပြီးရွှေဘိုပေါ်ဆန်အဟောင်းတိတ်ကိုကျပ်33,500ကနေ36,000ကျပ်အိယဝတီပေါ်ဆန်အဟောင်းတိတ်ကိုကျပ်33,000ကနေ33,000ကျပ်အသစ်တိတ်ကိုကျပ်9,500မှ33,000ကျပ်စံချန်းအဟောင်းတိတ်ကိုကျပ်9,200စံချန်းအသစ်တိတ်ကို63,000ကျပ်ကနေ65,000ကျပ်အထိဈေးနှုန်းအတီးတီးရှိနေပါတယ်မြန်မာနိုင်ငံဆန်စပါးအတင်းချုပ်ကအေယာမင်းအေယာဘရေတာအထူးအမထဆန်အုပ်စုတွေဖြစ်တဲ့25မှတ်ဆန်တအိတ်ကိုကျပ်6,500ကနေ9,000အသွင်း15မှတ်ဆန်တအိတ်ကိုကျပ်9,000ကနေကျပ်9,500အသွင်း10မှတ်5မှတ်ဆန်တအိတ်ကိုကျပ်9,500ကနေကျပ်8,000အသွင်းသာရောင်းချဖို့တတ်မှတ်ထားပါတယ်အေယာဝတီပေါ်ဆန်း10မှတ်5မှတ်ဆန်တအိတ်ကိုကျပ်9,500ကနေကျပ်8,000အသွင်းသာရောင်းချသွားဖို့တတ်မှတ်ထားတယ်လို့သိရပါတယ်ရှင်